မြစီမတီဗီရဲ့ဇူလိုင်လ29ရက်နေ့မွန်တဲ12နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်မကတော့သတင်းတင်ဆက်သူမိုးပါ။ဒီကနေ့မှတင်ဆက်ပေးသွားမယ့်သတင်းတွေကတော့ဝိုင်းမော်အခြေဆိုင်အမှတ်58ချစ်လျင်တရင်က KIA တပ်ဖွဲ့တွေရှိမယ်ထင်တဲ့နေရာကိုလက်နက်ကြီးနဲ့ရန်တပ်ပစ်ခတ်တဲ့သတင်းစစ်ကောင်စီကတည်ထောင်စီရင်မှုကိုရှုံချပြီးတော့နိုင်ငံအကျဉ်းသားအလုံးပြန်လွှတ်ဖို့ G7 ထုတ်ပြန်တဲ့အကြောင်းရန်ကုန်မြို့မှာနေတဲ့လူငယ်တချို့စစ်ကောင်စီရင်နှန်းတွေဖျက်တမ်းသွားလာလေးရှိတဲ့နေရာတွေမှာစာတမ်းချိတ်ပြီးတော့ဆန္ဒထုတ်ဖော်တဲ့အကြောင်းရေဖြူမြို့နယ်ကဆရာနာရှင်စန့်ကျင်ရေးစိုင်းကဲတပိတ်ပြုလုပ်တဲ့တဲ့အဆရှိတဲ့တဲ့နယ်ကိုတင်ဆက်ပေးသွားမှာပါပထမဦးဆုံးတဲ့တဲ့ပုံအနေနဲ့ဝိုင်းမော်အခြေဆိုင်အမှတ်58ချင်းလင်းတရင်က KIA တပ်ဖွဲ့တွေရှိမယ်ထင်တဲ့နေရာကိုလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်တဲ့တဲ့မှာဝိုင်းမော်အခြေဆိုင်စစ်ကောင်စီချင်းလင်းတရင်ဖြစ်တဲ့အမှတ်58ချင်းလင်းတရင်ကနေ KIA တပ်ဖွဲ့တွေရှိမယ်ထင်တဲ့နေရာကိုလက်နက်ကြီးနဲ့ဆဲချက်တဲ့မနေပစ်ခတ်ခဲ့ကြောင်းဒေသခံတွေထံကနေသိရပါတယ်120မမ80မမလိုမျိုးလက်နက်ကြီးတွေနဲ့ဇူလိုင်လ28ရက်နေ့ည9နာရီခွဲအချိန်ကနေစပြီးတော့ခလာရ58တက်ကဆဲချက်တဲ့မနေ့ပြစ်ခတ်ခဲ့ခြင်းဖြစ်ပြီးတော့ပြစ်ခတ်တဲ့တွေကိုဝိုင်းမော်မျိုးတစ်ဖက်ကမ်းမှာရှိတဲ့မြစ်ကြီးနားမျိုးကတော့ကြားရတဲ့ကြောင်းသတင်းရင်းမြစ်တွေကပြောပါတယ်ခလာရ58ကြောထောက်နောက်ခံပြုထားတဲ့လီစူဝူယန်ဌာနေပြည်သူစစ်စခန်းကို KIA တပ်မဟာကလက်အောက်ခံတရင်3ကလာရောက်တိုက်ခိုက်ခြင်းခံခဲ့ရတဲ့အတွက်ခလာရ58ကိုလည်း KIA တပ်ဖွဲ့ဝင်တွေလာရောက်တိုက်ခိုက်မှာကိုစိုးရိမ်တဲ့အတွက်ကြောက်လန့်ပြီးပြစ်ခတ်ခြင်းဖြစ်နိုင်ကြောင်းဒေသခံသတင်းရင်းမြစ်တွေကတုံ့တက်ပြောဆိုပါတယ်အခုလိုပြစ်ခတ်မှုတွေနဲ့ပတ်သက်ပြီးတော့ထိခိုက်မှုအခြေအနေကိုမြစီမကလည်းစုံစမ်းနေဆဲဖြစ်ပါတယ်လက်ရှိမှာခလာရ58တပ်အပါအဝင်လီစုပြည်သူစစ်စခန်းကိုလည်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်ကတပ်ဖွဲ့ဝင်အမြောက်များဖြည့်တင်းထားကြောင်းအမည်မဖော်လိုတဲ့တပ်တွင်းသတင်းရင်းမြစ်တွေကပြောပါတယ်ရှင်ဆက်လက်ပြီးတော့စစ်ကောင်စီကတည်ထောင်စီရင်မှုကိုရှုံချပြီးတော့နိုင်ငံအကျဉ်းသားအလုံးပြန်လွှတ်ပေးဖို့ G7 ထုတ်ပြန်တဲ့သတင်းပါစစ်ကောင်စီကဥကျင်မီဥဖြုံးစီရသောအပါအဝင်လေးဦးကိုတည်ထောင်ချမှတ်မှုကိုရှုံချပြီးတော့နိုင်ငံအကျဉ်းသားအလုံးပြန်လွှတ်ပေးဖို့ G7 ကထုတ်ပြန်လိုက်ပါတယ်။စစ်မှုဖွင့်ဖြိုးပြီးခုနှစ်နိုင်ငံအုပ်စု G7 ရဲ့နိုင်ငံခြားရေးဝန်ကြီးတွေကဇူလိုင်လ28ရက်နေ့မှာပူးတွဲထုတ်ပြန်တောင်းဆိုခြင်းဖြစ်ပါတယ်။မြန်မာနိုင်ငံကအာဏာသိမ်းမှုကိုအပြင်းထန်ဆုံးစကားလုံးတွေနဲ့ဆက်လက်ရှုံချနေပါတယ်။မြန်မာနိုင်ငံကနိုင်ငံရေး၊စီးပွားရေး၊လူမှုရေး၊လူသားချင်းစာနာမှု၊လူအခွင့်အရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့အလွန်စိုးရိမ်ပါတယ်ဆိုပြီးထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်အဲဒီလိုတည်ထောင်စီရင်မှုမှာနှစ်ပေါင်း30အတွင်းပထမဆုံးစီရင်မှုဖြစ်ပြီးတော့တရားမျှတမှုကင်းမဲ့ကြောင်းထုတ်ပြန်ချက်မှာဆက်လက်ရေးသားထားပါတယ်စစ်ကောင်စီအနေနဲ့အကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့ဥပဒေမဲ့ဖမ်းဆီးမှုတွေဆက်မလုပ်ဖို့နိုင်ငံအကျဉ်းသားတွေနဲ့ဥပဒေမဲ့ဖမ်းဆီးထားသူအလုံးကိုပြန်လွှတ်ပေးဖို့နဲ့မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်သွားဖို့တောင်းဆိုကြောင်းလည်း G7 ကထုတ်ပြန်ထားပါတယ်G7 အဖွဲ့ဝင်နိုင်ငံတွေဟာစမုအင်အားကြီးနိုင်ငံတွေဖြစ်တဲ့ကနေဒါ၊ပြင်သစ်၊ဂျာမနီ၊အီတလီ၊ဂျပန်၊ဗြိတိန်နဲ့အမေရိကန်တို့ပဲဖြစ်ပါတယ်။စစ်ကောင်စီဘက်ကလည်းဦးကျင်မီ၊ဦးဖြိုးစရာတို့အပါအဝင်လေးဦးမှာတည်တဲ့အကြင်ကြင်ကြက်ခန့်တင်သူဆိုပြီးတော့သတင်းစာရှင်းလင်းပွဲမှာပြောဆိုထားတာပဲဖြစ်ပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်မြို့မှာနေတဲ့လူငယ်တချို့ဟာစစ်ကောင်စီတပ်ရင်တွေဖျက်ဆီးသွားလာလေးရှိတဲ့နေရာတွေမှာစာတမ်းချိတ်ပြီးတော့ဆန္ဒထုတ်ဖော်တဲ့သတင်းမှာရန်ကုန်မြို့မှာရှိတဲ့စစ်ကောင်စီတပ်ရင်တွေဖျက်ဆီးသွားလာလေးရှိတဲ့လမ်းမကြီးတနေရာမှာစစ်ဗိုလ်ကတပ်စစ်ကြုံဘဝကထွက်စာတမ်းကိုချိတ်ပြီးတော့ရန်ကုန်မြို့မှာနေတဲ့လူငယ်တချို့ဟာဒီကနေ့ဇူလိုင်လ29ရက်နေ့မနက်ပိုင်းမှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။စစ်ကြုံတွေအဖြစ်နဲ့ဘဝကိုမရှင်သန်ပဲလွတ်လပ်မျှတာတဲ့ဘဝကိုရောက်ဖို့ဖက်စစ်ဗိုလ်တွေကိုတပ်ပြီးထွက်ခဲ့ဖို့ဖိတ်ခေါ်ပါတယ်။တော်လိုင်းရေးသမားတွေအနေနဲ့လည်းစစ်ရေးပြတ်မှတ်တွေကိုသာဥတီထိုးနှက်ဖို့ရည်ရွယ်ပါတယ်ဆိုပြီးအဲ့ဒီလူငယ်တွေကသတင်းစကားပါလိုက်ပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရေဖြူမြို့နယ်ကဆရာနာရှင်စန့်ကျင်ရေးစိုင်းကဲတပိတ်ပြုလုပ်တဲ့တဲ့မှာတနင်္သာရီတိုင်းဒဝဲခင်ရရေဖြူမြို့နယ်နဘူးလေဒေသမှာရှိတဲ့ဘဝရွာမှာဇူလိုင်လ29ရက်နေ့မနက်ပိုင်းကဆရာနာရှင်စန့်ကျင်တပိတ်ကိုစိုင်းကဲနဲ့လှည့်လည်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်ရုပ်သံဖိုင်မှာဆက်လက်ရှုစားကြပါရှင်
မြစီမတီဗီရဲ့ဇူလိုင်လ29ရက်နေ့မွန်တဲ့7နှစ်နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကျေးဇူးနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်